နှစ်ယောက်ကိုပဲ point အနေနဲ့ကျွန်တော်တို့ထားကြအောင်ပုံစံလေးပေါ့နော်ပြီးသားပြီဆိုရင်ကျွန်တော်တို့ကအခုကို point ထားခြင်းတဲ့ area ကိုမာကွေးထူးနဲ့ဆက်လက်ပေးလိုက်တယ်ပြီးသားပြီဆိုရင်ဒါထုံးစံတိုင်းလေယာအသေးယူပေါ့ဗျာလေယာအသေးယူလိုက်ပါမယ် control shift order နဲ့လေယာအသေးယူလိုက်မယ်နော်ပြီးသားပြီဆိုရင်ဒါကျွန်တော်တို့ဘာလုပ်လိုက်မလဲဆိုတော့ stroke လေးခတ်ကြည့်အောင်ပါ stroke သားမယ်ဆိုရင် edit menu ထဲမှာရှိပါတယ်နော် edit menu ထဲမှာ stroke ဆိုတာလေးရှိတယ် stroke ထဲမှာကျွန်တော်တို့ကကိုခတ်ချင်တဲ့အရာပေါ့နော်ကိုနှစ်သက်တဲ့အရာသွားပါရပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ကအဖြူရောင်သွားကြည့်အောင်နော်ဒီကအဖြူရောင်သက်သက်လေးပဲသွားကြည့်လိုက်မယ်သူရဲ့အထူပမာဏကိုတော့ကျွန်တော်တို့ကအဆင်ပြေသလိုလေးသွားပါဒီကရောင်တော့ပြောင်းထားပြီပင်ဆယ်လက်ရှိက44ဆိုတော့ကျွန်တော်တို့50လောက်သွားကြည့်အောင်เนาะပင်ဆယ်50အထူရှိတဲ့စတုတ်ခတ်မယ်ပေါ့เนาะပြီးသားပြီဆိုရင်ကျွန်တော်တို့ကဘာသွားမလဲဆိုတော့ဒီဘက်မှာ location ဆိုတဲ့နေရာလေးမှာကျွန်တော်တို့က gradient နဲ့ကိုမဝင်နိုင်တော့ဘူးเนาะ gradient နဲ့ဝင်မယ်ဆိုရင်လည်းပဲ gradient နဲ့မှာလည်းပဲ inside တို့ center တို့ outside တို့ဒါလေးရှိခဲ့တယ်လို့ပဲဒီမှာလည်းပဲကျွန်တော်တို့ကဒီစတုတ်ထဲမှာကျွန်တော်တို့က inside အနေနဲ့တခါလေးရွေးခဲ့တဲ့သဘောပေါ့ပုံမှန်အားဖြင့်ဆိုရင်တော့ center လေးတွေမှာရှိတတ်တာများပါတယ်เนาะရပြီဗျာ inside လေး inside ကိုသွားလိုက်မယ်ပြီးသားပြီဆိုရင် bladding ဆိုတဲ့နေရာမှာပုံမှန်အနေနဲ့ထားမှာလားပေါ့เนาะဒီဘက်မှာကျွန်တော်တို့ရှိတယ်အများကြီးရှိပါတယ်เนาะအဲ့လိုဆိုတော့ရပါတယ်ကျွန်တော်တို့ဒီမှာလေးဟိုရှိတဲ့အကြောင်းလေးပဲပြောပြတာပါရွေးမှာတော့သူပုံမှန်ရရှိလာတဲ့ normal ကိုပဲရွေးမှာပါเนาะ inside ထားမယ် normal ရွေးမယ်ခတ်မဲ့အရောင်ကအဖြူရောင်အထူပမာဏက50ပေါ့เนาะပြီးသားပြီဆိုရင်တော့ okay နေလိုက်ပါပြီ control D ကိုနှိပ်ပြီးတော့ကျွန်တော်တို့က control D လေးကိုနှိပ်ပြီးတော့select ဖြောက်တယ်ပေါ့ဗျာဒီနေရာလေးမှာကျွန်တော်တို့ကလိုသလားပိုသလားကြီးသလားဒါသူရဲ့ scale အနေထားကိုကျွန်တော်တို့ကြည့်ပါ control shift order control ရဲ့ shift ရဲ့ order ရဲ့3ခုစုံနှိပ်ပြီးတော့เนาะ transform ပေးပါမယ်စုံနှိပ်ပြီးတော့ကျွန်တော်တို့ကဒါလေးကိုဆွဲကားတယ်ပေါ့เนาะအကယ်၍ဒါအခုလို့ shortcut နဲ့မသွားချင်ပါဘူးဆိုရင်မနေ့ကပြောခဲ့တာနဲ့အတူတူပါပဲကျွန်တော်တို့ transform ပေးလိုက်မယ် transform ပေးပြီးတော့သူ့ရဲ့အတွင်းထဲမှာညာကလေးနှိပ်ပြီးတော့ perspective ကိုနှိပ်မယ်ဆိုရင်လည်းအတူတူပါပဲเนาะ perspective ကိုကျွန်တော်တို့က shortcut အနေနဲ့ control shift order စုံနှိပ်ပြီးတော့ down ကိုဆွဲလိုက်တယ်ဆိုရင်ဖြစ်ပါတယ်เนาะရတယ်ဒီမှာကတော့ကျွန်တော်တို့ perspective ရွေးထားတဲ့အတွက်ကြောင့်မလို့ဘာမှလုပ်เสียမလို့ဆိုတာက control တွေ order တွေ shift တွေဒါတွေဆွဲเสียမလို့ပေါ့ဗျာအဲ့တော့သေးသလားကြီးသလားဒါလေးတွေလည်းကိုယ့်ကိုခြုံကြည့်ပါမှာ scale အနေနဲ့သွားမယ်ဆိုရင်လည်းပဲကျွန်တော်တို့ကဒီပုံစံလောက်အဆင်ပြေလားပေါ့နော်အဲ့တော့ကိုယ်အဆင်ပြေမဲ့ပုံစံလေးဒီမှာရွေးချယ်ပေးပါထားပါတော့ဒီမှာကျွန်တော်တို့ဒီတိုင်းတာလေးပဲသွားလိုက်ပြီနော်ဒီမှာဆိုရင်မှတ်စရာကဘာမှတော့မရှိသေးပါဘူး sorry မာကွေးထူးနဲ့ဆက်လက်ပေးတယ်သူ့ကိုစတုတ်ခတ်တယ်ဒီနေရာမှာ down လေးအနေနဲ့ကျွန်တော်တို့ 3D မြင်ကွင်းပုံစံလေးဖြစ်အောင် perspective လေးနဲ့ဒါချိုးသွားတဲ့အပိုင်းလေးပဲဒါရှိပါတယ်ကျွန်တော်ကတော့ခက်ခဲမှုမရှိသေးဘူးပေါ့နော်ရပါပြီဒီပုံစံလေးတော့ရသွားပြီပြီးသွားရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒါလေးကိုဘေးကမလိုအပ်တဲ့အစိပ်ပိုင်းလေးတွေကိုကျွန်တော်တို့ဖြတ်ကြည့်အောင်နော်ဘေးကမလိုအပ်တဲ့စိပ်ပိုင်းလေးတွေဒါကိုတော့ကျွန်တော်တို့ကဘာပဲဖြစ်ဖြစ်မဖြစ်မနေအပြင်ကလူကိုတော့ကျွန်တော်တို့ကပန်ထူးနဲ့ကိုက်ဖြတ်ရမယ်ပန်ထူးနဲ့ကိုက်ဖြတ်ဖို့လိုပါတယ်
ပြီးသားပဲဆိုရင်ကျွန်တော်တို့ကဒီမှာ feather လေးဒါလူပုံတွေကပ်ပြတ်တယ်ဆိုရင် feather 2ကတော့ထားရတာကြီးပဲလေနော် feather 2လောက်ထားလိုက်မယ်ပြီးသားပြီဆိုရင် control shift i control shift i ကိုနှိပ်ပြီးတော့ emboss ပါနော်ဒီ select ကိုပြောင်းပြန်လုပ်တယ်ခေါ်တာပေါ့အကယ်၍ဒါ control shift i နှိပ်လို့အဆင်မပြေတဲ့သူများအတွက်ကတော့ကျွန်တော်တို့ကဘာရှိသလဲဆိုတော့ select ထဲမှာ select menu ထဲမှာเนาะဒီမှာ emboss ဆိုရှိပါတယ်เนาะ emboss ကိုနှိပ်လိုက်ပါပြီးသားပြီဆိုရင်တော့ဒါမလိုအပ်တဲ့အစိပ်ပိုင်းတွေကိုကျွန်တော်တို့က delete key နှိပ်ပြီးတော့ဖြတ်ပြင်ပါเนาะမလိုအပ်တဲ့အစိပ်ပိုင်းတွေကို delete key နှိပ်ပြီးတော့ကျွန်တော်တို့ဖြတ်ပြင်ပါပါဒါဒီပုံစံလက်ရှိအနေထားအတိုင်းရပြီပေါ့เนาะအဲ့တော့ဒီမှာဘောင်မှာလည်းပဲကျွန်တော်တို့ကအဖြူမှကြိုက်သလားပေါ့လေအဖြူကျန်တဲ့အရောင်တွေလည်းရပါတယ်เนาะကျန်တဲ့အရောင်တွေလည်းရတယ်ပြီးသားပြီဆိုတော့ကျွန်တော်နည်းနည်းလေးအမွှန်းတင်အောင်မယ်အမွှန်းတင်တဲ့အပိုင်းလေးကတော့ဘာလဲဆိုတော့ဒီဘက်မှာသူ့ရဲ့အောက်လေးမှာကျွန်တော်တို့ကအရေးကြတဲ့ပုံစံမျိုးလေးတွေကျွန်တော်တို့သွားကြည့်အောင်သူ့ရဲ့အောက်မှာလည်းအရေးလေးကြခြင်းနဲ့ဒီဘယ်လိုခေါ်မလဲဒီဟိုပေါက်လေးရဲ့အောက်မှာလည်းအရေးကြခြင်းနဲ့ပေါ့เนาะအဲ့ဒီခါကျတော့ကျွန်တော်တို့ကမာကွီတူအဝိုင်းလေးနဲ့select ပေးထားမယ် control shift order နဲ့ layer အသစ်ယူမယ်ပြီးသားပြီဆိုရင်foreground မှာအမဲအောင်ဖြစ်တဲ့အချိန်မှာ feather လေးခပ်များပေါ့နော်ခပ်များဆိုတော့ဒီဝေဝါးဖြာထွက်တဲ့ပုံစံမျိုးလေးလိုချင်လို့ပါဒါဆိုရင်26လောက်ထားပြီးတော့သူ့ကိုကျွန်တော်တို့သွားလိုက်မယ်ဒီမှာပေါ့နော်အကယ်၍ဒါဒီမှာကျွန်တော်တို့ကဒီ feather နည်းနည်းလေးနဲတဲ့ခါကျတော့အတွင်းထဲမှာလှိုင်းထားတဲ့ပုံစံမျိုးအမဲရောင်ကြီးထင်းကနေဖြစ်တယ်ဆိုရင်ကျွန်တော်တို့ကဝေဝါးနိုင်ပါသေးရဲ့เนาะနည်းနည်းလေးဝေဝါးလို့ရသေးတယ်ပေါ့ဗျာဒီပုံစံကြီးဆိုရင်ဒုံးတီဆိုရင်အဆင်မပြေပါဘူးเนาะအဆင်မပြေဘူးအဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့သူ့ကို opacity လျှော့ရင်လည်းလျှော့ opacity လျှော့ချမယ်ဆိုရင်လည်းရပါတယ်သူ့အောက်မှာအရေးကလေးထားတယ်ဆိုတဲ့ပုံစံပေါ့เนาะ opacity လျှော့ရင်လည်းလျှော့opacity လျှော့တာကိုမကြိုက်ဘူးဆိုရင်လည်းပဲကျွန်တော်တို့က filter blur တွေကမှာ Gaussian blur တွေနဲ့ကျွန်တော်တို့ဝါလို့ရတယ်ဒါကတော့ဒီအရေးရဲ့အနေထားကိုပြောတာပါပြီးသားပြီဆိုရင်မူထုဖြစ်ချိန် order နှိပ်ဆွဲ copy ဆိုတော့ဒီဘက်မှာကျွန်တော်တို့တစ်ခုတခါထပ်ယူလာပြီပြီးသားပြီဆိုရင်လှည့်လိုက်မယ်လှည့်ပြီးတော့ကျွန်တော်တို့ကဒီအောက်မှာလည်းပဲကျွန်တော်တို့ကရေးထားတဲ့ပုံစံမျိုးလေးလိုချင်တယ်ပေါ့နော်ဒီမှာဆွဲလိုက်မယ်ရပါပြီဒီပုံစံလေးသွားလိုက်မယ်ပြီးသားပဲဆိုရင်ကျွန်တော်တို့ကဒီဘက်မှာစားသွားတဲ့အပိုင်းလေးကတော့ဒါပါပဲလောလောဆယ်ဒီလက်ကလေးကအပြင်ကိုဆွဲထုတ်လာတဲ့ဆိုတဲ့ပုံစံဒီနေရာလေးမှာတော့ပညာသားပါသွားမယ်နော်ကျန်တဲ့နေရာကတော့ပုံစံရိုးရာပုံစံလေးကြီးပါပဲဒီဟာလေးကိုကျွန်တော်တို့သွားတဲ့အခါမှာဆိုရင်ဘာလုပ်ပေးရမလဲဆိုတော့လေယာမာလေးကိုသွားပေးရတယ်ဒီမှာနံပါတ်1လေယာမာကိုနှိပ်လိုက်မယ်လေယာမာနှိပ်တဲ့အချိန်မှာကျွန်တော်တို့ခါတိုင်းကပြောခဲ့သလိုပါပဲနံပါတ်1လေယာမာနော်နံပါတ်2ကကျတော့ G ဒါမှမဟုတ်ရင်လည်းပဲဒီမှာတော့ကျွန်တော်က brush နဲ့ပို့မှာဆိုတော့နံပါတ်1ကကျတော့လေယာမာပေါ့နော်နံပါတ်2ကကျတော့ B brush 2ပါ brush 2ကိုသွားမယ် D ကိုသွားမယ်ဒါကတော့ B ရဲ့ brush အဝိုင်းသေးရတော့ဒီမှာအန်တာရဲ့ရှိမှာကွင်းစားကွန်ပေးလေးတွေရှိတယ်နော်ကွင်းစားကွန်ပေးလေးတွေနဲ့ကျွန်တော်တို့လိုမယ်ထင်တဲ့ပုံစံပမာဏလောက်သွားလိုက်ပေါ့ပြီးသားပြီဆိုမှကျွန်တော်တို့ကဒီမှာဒီလက်ကလေးနေရာရှိတဲ့ຢာကိုကျွန်တော်တို့ကပုတ်ပေးလိုက်မှာပေါ့ဒီမှာ opacity ကနည်းနေပါတယ် opacity က20ပဲဖြစ်နေတယ်နော်ဒါလေးကိုနည်းနည်းလေးပုတ်ပေးလိုက်အောင်ပါပဲဒါဆိုတော့လက်ကလေးကအပြင်ထွက်လာတယ်ဆိုတဲ့ပုံစံလေးဖြစ်သွားတာပေါ့ဒီနေရာလေးပဲထူပါတယ်ကျန်တာတွေကတော့ရိုးရိုးပါပဲနော်ရပြီကျွန်တော်တို့ဒီမှာပုံလေးတွေပန်ထူးနဲ့ကပ်ဖြတ်ပြီးသွားပြီအောက်မှာအရေးကလေးတွေထည့်ပြီးသွားပြီကျွန်တော်တို့ background layer background color လေးတစ်ခုလောက်ထည့်ကြအောင် control shift order and layer အသစ်တစ်ခုယူလိုက်မယ်သူကတော့အောက်ဆုံးမှာရှိမှာပေါ့နော်ပြီးသားပြီဆိုရင်အဖြူတဲ့သက်သက်တစ်ခုလောက်ထည့်လိုက်မယ်အဖြူတဲ့သက်သက်တစ်ခုလောက်ထားလိုက်မယ်ပြီးသားပြီဆိုရင်ကျွန်တော်တို့ကဒီဟာလေးကိုမှကျွန်တော်တို့ကဘာအလှဆင်မလဲဆိုတော့ဒီ B brush ပေါ့နော် brush 2ဖြစ်နေတဲ့အချိန်မှာပါပဲ brush 2လေးနဲ့ကျွန်တော်တို့ကကာလာလေးကိုနည်းနည်းလေးအဆက်အဟက်လေးတက်အောင်ကျွန်တော်တို့နည်းနည်းလေးသွားကြည့်အောင်နော် opacity ကိုတော့ short ချထားပါဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကနောက်မှာအဖြူခံကြီးပါပြီးသားလေနော်နောက်ကအဖြူခံပါပြီးသားဆိုတော့ဒီမှာနည်းနည်းလေးမတိမတာလေးပေါ့နော်ဖေချားအယောင်လေးတွေနဲ့ကျွန်တော်တို့ရောဆက်တယ်ဆိုတဲ့သဘောမျိုးပါပဲအဲ့လိုပဲဒီဘက်မှာလည်းကျွန်တော်တို့နည်းနည်းလေးသွားကြည့်အောင်opacity များတာတို့အယောင်ထူသွားတာတို့ဆိုရင်လည်းကျွန်တော်
စင်ပြေမှာမဟုတ်ဘူးเนาะဒါကတော့ကိုအမြင်တစ်ခုခုရှိသလိုပေါ့ပြီးသားပြီဆိုရင်ကျွန်တော်တို့ကဒီအလဲနောက်မှာကကျွန်တော်တို့ကဘောင်မှာအဖြူရောင်ခံထားတဲ့လူကြောင့်မလို့ကျွန်တော်တို့ကအဖြူရောင်ဆိုရင်အစင်မပြေမှာဆိုလို့ကျွန်တော်တို့အဝါရောင်လေးတရောင်လောက်လိုက်ကြည့်အောင်เนาะဝါရောင်လေးတရောင်လောက်လိုက်ကြည့်လိုက်မယ်ဒါမှသာလျှင်ဒီမှာရှိတဲ့အဖြူရောင်ကွတ်ထားတဲ့စတုပ်ရောင်ကပေါ်မှာပေါ့ဒါကြောင့်မလို့အစိမ်းရောင်နူလေးရဲ့အဝါရောင်နူလေးရဲ့ကျွန်တော်တို့နည်းနည်းလေးဆွဲလိုက်တယ်အောက်မှာအရေးကလေးတစ်ခုလေးချထားတယ်ရေကြီးကကြီးနေတယ်နဲ့ဒီပုံစံလေးကျွန်တော်တို့ဖန်တီးကြည့်တာပါအဲ့တော့ဒီမှာဆိုရင်ဘာရှိလဲဆိုတော့ background မှာကျွန်တော်တို့က brush tool လေးနဲ့အရောင်ခပ်ပါပါလေးတွေတစ်ချက်ပုတ်တာလေးတွေရှိတယ်ဒီမှာဆိုရင်ကျွန်တော်တို့ကစတုပ်ပေါ့နော်စတုပ်ခတ်တာလေးတွေရှိတယ်အဲ့စတုပ်ကိုမှကျွန်တော်တို့ကကျွန်တော်တို့ဗာလဲ control shift order T နဲ့ control shift order ကိုနှိပ်ပြီးတော့ transform လေးမှာနည်းနည်းဆော့သွားတယ်ပြီးတော့ရင်ဒီနေရာလေးမှာလက်ဆွဲထုတ်လာတဲ့ပုံစံမျိုးလေးမှာကဒီ layer မှာလေးနဲ့ကျွန်တော်တို့ brush ကိုပို့ပေးလိုက်တယ်ဒါပဲထူးခြားမှုရှိပါတယ်เนาะကျန်တာတွေကတော့များများဆဆမှတ်เสียမရှိပါဘူးအဲ့တော့ဖန်တီးတဲ့ပုံစံမျိုးလေးကကျတော့ 3D မြင်ကွင်းပုံစံမျိုးလေးဖြစ်သွားတာပေါ့အဲ့တော့ဒီမှာနောက်မှာလည်းပဲကျွန်တော်တို့ကအလှလေးတွေများများလေးဆင်မယ်ဆိုရင်ဆင်လို့ရပါသေးတယ်ဒါကျွန်တော်တို့ကအကျန်းတယ်ပေါ့เนาะအကျန်းတယ်အနေနဲ့ဒီလောက်လေးဒါဖန်တီးကြည့်ကြပါပေါ့โอเคပါ